မင်္ဂလာပါပြည်သူနာထိုင်းမင်္ဂလာနေ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ဗီဒီယိုမှာတော့ရှေ့ခဲ့ပြီးမှတွေ့ရတဲ့ကြိုသားတကောင်အပါအဝင်တင်တကားမှမမြင်ဘူးမကြားဘူးလောက်မဲ့ထူးဆန်းတဲ့အကြောင်းအရာတချို့ကိုကျွန်တော်စူးစီးတင်ဆက်ပေးသွားမှာပါစီဇန်လေးကိုစိတ်ဝင်စားတဲ့ဆိုရင်တော့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုကြည့်လိုက်ပါကဲအစင်းသေးဖြစ်ပြီးဆိုရင်တော့စလိုက်ရ
ရှေကဲဆိုင်တွေကမြေခွေ2014ခုနှစ်ကဆွေတင်နိုင်ငံရဲ့ရေကဲပြင်တစ်ခုမှာစကိတ်စီးရဲ့သူတယောက်ကဒီသနားစရာမြေခွေလေးကိုတွေ့ရှိခဲ့တာပါဒီမြေခွေလေးကသူဟာဒီလိုမျိုးပုံစံနဲ့ပဲလောကကြီးကိုနှုတ်ဆက်ရလိမ့်မယ်လို့တွေးခဲ့မိမှာမဟုတ်ပါဘူးလူတွေကတော့ဒီအကောင်လေးဟာဘာကြောင့်အခုလိုမျိုးတည်ဆုံသွားတယ်လဲဆိုတာနဲ့ပတ်သက်ပြီးနားမလည်နိုင်အောင်ဖြစ်နေပါတယ်တကယ်တော့မြေခွေတွေ
ကိုအင်းအားမရှိတော့တာပါအလိုနယ်ပဲရေခဲပြင်းအောင်မှာတိတ်ဆုံးခဲ့ရတာပါဒါကြောင့်ပြည်သက်တို့ကိုရေခဲပြင်းမှာထိနိုင်ရှောက်မသွားဖို့တတိပေးလိုက်ပါစေရေခဲတွေကလူတနေ့မှာတော့မနက်ဖူးလေးစပီနယ်ကအရက်6ပြီလောက်ရှိတဲ့လူတယောက်ကိုရေခဲဆိုင်ထဲမှာတွေ့ရပါတယ်သူရဲ့ပုံစံကနှက်ခမ်းမွေးတွေပါပြီးလက်မလေးလက်နဲ့တစ်ခုကိုတော့ကင်ထားပါသေးတယ်လူတတော်များကတော့ဒီထူးစနဲ့နေရာကိုလာရောက်ကြည့်
tua tilugo sozos lode name pitha ke bari chudari ye sawai patama au song ni ne do di ate ya sia sawai ta khu ye a chang ko tin sat pe do ma ba 2013 khu ne law ma ro jake san ne tu ye tangay chin ti yaw do ha ye ge pin ba ko lan shao thwa la cha bari di ate ya sia sawai ta khu ko tri ma tha mi ke a thi tu ro ha pauman a tai me lan sat shao ni ya ba Now so maro Jason ha apaw le rue amya ji ba re sawain tuk ko twei shi ka ya ba re Di sawain ye pongsan ha le thap pho hobi ya lo kho re asat pyao tit tit le rue ko myin chaut de yoga shi de tu re atwa yu law sia ba Di sawain phit di ni bong ga le chou da re twei ka de nya tuk lo phit ni bi sawain ye ale ha so yin le e ya ma tatawa ji de kaung ye myet long ne daw twa bi sin tu ni ba re Di lo Jason ha le ai apaw le rue ko anika chi lai de akha ma ro a the ma thu san ne khap pyo pyo a phyu yang a long rue shi ni bi yang ko ate ya sia kaung ma re da chaung mai Jason ha le di video ko internet paw ma tin ke bi ma the ma tha be lu tan maung mya soa ga di video ko chi shu ke cha ba re a lo ne be a chain a do cha de thi di nya ye a chaung ko bdu ma te cha ma ti ke ya ba u da ba mai te ya ma ro Charles Lewis lo kho re kaung ma le ti yak ga di nya ko tu lou khe da phit de a chaung hwin khan la ke ba re a ri naw tu ma ha di nya ko sa lou khe dong ga paung rue ko ba thauk pya ke bi သူမဟာဒီလိုအသေးအစရာကောင်းတဲ့ဆော့ဝိုင်းတစ်ခုဖြစ်လာဖို့အတွက်ကြုံမှုန်နဲ့စားရီကိုအသုံးပြုပြီးဒီရေခဲပြင်မှာဆော့ဝိုင်းပုံစံချထားခဲ့တာပါဒါကြောင့်မဲဒီနေ့ဟာအရန်ကိုစိတ်ချောက်ချားစရာကောင်းနေပြီမလဲကျွန်တော်တို့ထင်သာသလိုကြိုးစားရီနဲ့ပတ်သက်မှုတော့လုံးဝမရှိပါဘူး အနာတီကဒေတာမှာရှိတဲ့အထူးဆန်းဆုံးအရာကတော့သွေးရေတခုံပဲဖြစ်ပါတယ် ဒီ ရေတခုံ လေးတွေကနေ သွေး နဲ့ တူတဲ့ ရေ တွေ ထွက်လာတာကြောင့် သူ့ကို သွေး ရေတခုံ လို့ ခေါ် ရခြင်းမှာ တကယ်တမ်း တေချာ ကြည့်မယ် ဆိုရင်တော့ ဒီ ရေတွေ ဟာ သွေး ရောင် မဟုတ် ပဲ တန် ကြီး ရောင် သာ ဖြစ်ပြီး မရက် ချိုး ရဲ့ အရောင် နဲ့ အတော် လေး အတူတူ ပဲ ဖြစ်ပါတယ် ဒီ နေရာ ဟာ အနာတီက ဘက်က ဂျိုင်ဝန် တစ်ခု မှာ တည်ရှိ ခဲ့တာ 10 စု နှစ် တခု ကြာ ခဲ့ပါပြီ နောက်ပြီး တိမ်မှန် ပညာ ရှင် တွေ ဟာ လည်း ဒီ တန် ကြီး အရောင် တွေ ဟာ ဘယ် ကနေ လာမယ် အဖြစ် ရှာ မတွေ့ ခဲ့ပါဘူး ဒါပေမဲ့ တုံးသက် ချက် အရာ ကတော့ ဒီ နေရာ မှာ အောက် မှာ ရေ ခဲ မြစ် တစ်ခု ရှိ ရဲ့ လို့ သိရ ပြီး အဲ့ဒီ မြစ် မှာ စား နဲ့ တန်တပ် ပါဝင် မှု များ တာ ကြောင့် အခု လို မျိုး ရေ တွေ က တန် ကြီး အရောင် ထွက် နေရ ခြင်း ဖြစ် တယ် လို့ ဆို ကြ ပါတယ် တောင်မန် စတုဂံ ဘုံ ရေ ခဲ ဆိုင် ကြီး Okay, aku တစ်ခါ မှာ တော့ သူ စန်း ရဲ့ ရေ ခဲ ဆိုင် ကြီး အကြောင်း ကို တင်ဆက် ပေး ပါ ရစေ ဒီ ရေ ခဲ ဆိုင် ကြီး ကို တော့ Arctic မှာ တွေ့ ရှိ ခဲ့ တာ ပါ တိမ်မှတ် ပညာ ရှင် တွေ က လည်း ဒီ နေရာ နဲ့ ပတ်သက် ပြီး ခေါင်း စား ခဲ့ ကြ ပါတယ် ဘာကြောင့်လဲ ဆိုတော့ ဒီ ရေ ခဲ ဆိုင် ကြီး ဟာ အရန် ကို ကြီး မာ ပြီး လုံးဝ ကို တောင်မှ စတုဂံ ပုံစံ ဖြစ် နေတာ ကြောင့် ပါ ဒီ ရေ ခဲ ဆိုင် ကြီး ဟာ ခရီးယား တစ်ခု ခု ကို တုံး ပြီး အတီတကြား ဖြတ် တောက် ထားသလို ဖြစ် ပေမဲ့ လုံးဝ ကို တဘာဝ အတိုင်း ဖြစ် တည် နေတာ ပါ တချို့ ကလည်း ဒီ ရေ ခဲ ဆိုင် ကြီး နဲ့ ပတ်သက် ပြီး တခြား ကဘာက ဂျိုးသား တွေ ပြုလုပ် ထားတယ် လို့ ပြော ကြ သလို တချို့ ကလည်း အဖွဲ့အစည်း တစ်ခု ခု က တည်ဆောက် ထားတယ် ပုံစံ မူကြမ်း လို့ ပြော ကြ ပါတယ် NASA ဘက်က လည်း ဒီ နေရာ ကို လေးလာ သုံးသက် ချက် တွေ နဲ့ theory အများ ကြီး ထုတ် ခဲ့ ပေမဲ့ အတိအကျ တော့ မသိ ခဲ့ ရ ပါ ဘူး တကယ်လို့များ ဒီ ရေ ခဲ ဆိုင် ကြီး နဲ့ ပတ်သက်လို့ အစိုးရ အဖွဲ့အစည်း တွေ က သာ ဒီ နေရာ ရဲ့ အကြောင်း ကို Area 51 လို့ မျိုး နှုတ် ပိတ်မယ် ဆိုရင်တော့ ကျွန်တော် တို့ လည်း ဘာ မှ ထပ် တည် ရ မှာ မဟုတ် တော့ ပါဘူး ကဲ ပြည်သူ တို့ ရော ဒီ နေရာ ကို ဘယ်လို မြင် ကြ လဲ ဗျ ဒါ ဒီ တိုင်း တဘာဝ တာမန် ဖြစ် ရ တခု လား ဒါ မှ အစိုးရ အဖွဲ့အစည်း တွေ က ကျွန်တော် တို့ ကို ပြေး မသိ ခြင်း တဲ့ နေရာ မျိုး တခု ခု လား နင်း တွေ ကြား တဲ့ က ဂျိုးသား
video ကိုတော့ Russia နိုင်ငံမှာရှိတဲ့ Siberia ဒေသမှာရိုက်ခူးခဲ့တာပါလူနှစ်ယောက်ဟာနှင်းတွေကြားထဲမှာခက်ခက်ခဲလမ်းလျှောက်လာကြပါတယ်အဲဒီနောက်မှာတော့လူနဲ့တူတဲ့တတဝါတကောင်ကိုတွေ့ရတာကြောင့်အနီးကပ်သွားကြည့်ကြပါတယ်ဒါပေမဲ့လည်းဒီတတဝါတွေဟာဒီကဘာပေါ်မှာဘယ်တက်ရှိနေမှမတူတာကြောင့်သူတို့လည်းအထူးဆန်းဖြစ်ခဲ့ရပါတယ်ဘာပဲပြောပြောပါဒီတတဝါလေးဟာဂျိုသားတကောင်နဲ့တူတာကြောင့်သူတို့နှစ်ယောက်လည်းသူတို့မြင်ရတာကိုမယုံကြည်နိုင်တဲ့အကြောင်းရုရှားဘာသာစကားနဲ့ပြောဆိုနေကြတာပါသူတို့ရဲ့အတန်တွေကလည်းအရန်ကိုအံ့ဩနေတဲ့ပုံပေါက်ပါတယ်ဆိုင်ဘေးရီးယားဆိုတာကနှင်းတွေထူထပ်တဲ့ဒေသတစ်ခုဖြစ်ပြီးနှင်းတွေပုံမှန်ထက်ထူထပ်နေတဲ့နေရာမျိုးဆိုရင်လူတွေနေကြလိမ့်မရှိပါဘူးဒါဆိုရင်ဒီဂျိုသားလေးဒီနေရာမှာရှိနေတာဘလောက်တောင်ကြာနေပြီလို့ထင်ပါသလဲအမွေးရှိစင်များနေတောင်တွေကြားထဲမှာနေထိုင်တဲ့အမွေးရှင်စီကြီးတွေကတော့လွန်ခဲ့တဲ့နှစ်ပေါင်း 9,000 ဝန်းကျင်ကလေးကမြို့တုံးသွားခဲ့ပါပြီ။ဒါပေမဲ့လည်း2010ခုနှစ်မှာတော့ဒီအမွေးရှင်စင်ကောင်ရဲ့အေးခဲနေတဲ့အလောင်းကိုရုရှားနိုင်ငံရဲ့နှင်းတွေကြားမှာတွေ့ရှိခဲ့ရပါတယ်။ဒါကြောင့်မလို့သူသေသနာပညာရှင်တွေဟာလည်းနီလန်အမျိုးမျိုးနဲ့လေးလာခဲ့ကြပြီးဒီစင်လေးဟာအသက်ရှင်နေဝန်းကျင်ရှိတဲ့စင်ပေါက်လေးဆိုတာသိခဲ့ရပါတယ်။နောက်ပြီးသူတို့ကဒီစင်လေးဟာအမြင်တစ်ခုပေါ်ကနေပြုတ်ကျပြီးတိတ်ဆုံးခဲ့တာလို့လည်းသုံးသပ်ကြပါတယ်။အဲဒီနောက်ကံကောင်းစွာနဲ့ပဲဒီစင်လေးရဲ့အလောင်းဟာပုံမပြပဲရှိနေတဲ့အပြင်အုံနောက်ကလည်းအကောင်းပကတိအတိုင်းပါနောက်ထပ်အန်အိုစီအချက်ကတော့သိပ္ပံပညာရှင်တွေဟာဒီမျိုးတုံးသွားတဲ့အမွေးရှည်စင်မျိုးစိတ်ကိုပြန်လဲဖန်ပြီးမှဖြစ်ပြီးသူရဲ့ DNA ကိုယူဖို့အတွက်လဲဒေါ်လာ15တန်းတောင်အသုံးပြုပါတယ်သိပ္ပံပညာရှင်တွေဟာအမွေးရှည်စင်တွေရဲ့ DNA ကိုယူပြီးတမန်စင်တကောင်နဲ့ဆက်ကားကာပြမျိုးစိတ်တစ်ခုကိုဖန်ပြီးကြမှာပါဒီမျိုးစိတ်ကိုနောက်လာမယ့်9နှစ်အတွင်းဖန်ပြီးဖို့လဲစီစဉ်ထားပါတယ်အေးဒံကိုအန်တူနိုင်တဲ့မွေတင်ဟာရေခဲပြင်းမှာစကိတ်စီးနေရုတ်တရက်တင်ကိုမွေတကောင်ကလှမ်းပေါက်လိုက်တယ်လို့စိတ်ကူးကြည့်ပါဟုတ်ပါရဲ့ဒါလုံးဝမဖြစ်နိုင်တဲ့ကိစ္စပါဘာကြောင့်လဲဆိုတော့မွေတွေဟာအရန်အေးတဲ့နေရာတွေမှာမနေနိုင်တာကြောင့်ပါဒါပေမဲ့လေ2015ခုနှစ်မှာတော့မာရီလန်ဒေသမှာရှိတဲ့နှင်းတောင်ကရေအိုင်တစ်ခုမှာမွေတကောင်ကူးခတ်နေတဲ့ဗီဒီယိုတစ်ခုဖတ်ပေါ်ခဲ့ပါတယ်မွေရီဆိုရာဟာသွေးအေးတဲ့တတဝါတွေဖြစ်ကြပြီးအရန်အေးတဲ့ဒေသတွေမှာမရှင်းသန်းနိုင်ကြပါဘူး။ဒါပေမဲ့ဒီမွေဟာစောင်းခိုးဖို့ရောက်လာတာဖြစ်နိုင်တယ်လို့အနေငယ်စိတ်လွတ်နေရလဲဖြစ်နိုင်ပါတယ်။ဘာဖြစ်ဖြစ်မွေအကြောင်းကိုမသိပဲဘယ်မွေမျိုးရဲ့အနာကိုမှသွားပြီးမကတ်တာအကောင်းဆုံးဖြစ်မှာပါ။မုံနိုင်ကြတဲ့ကမိကြောင်းများတရမာရောကိုလိုရာဒိုမှာပြင်းထန်တဲ့နှိမ်မုန်တိုင်းတစ်ခုဖြစ်ပွားခဲ့ပါတယ်။ဒါကြောင့်ရှီကန်တိုင်းကမိချောင်းတွေလည်းအေးဒဏ်ကြောင့်အသက်အန္တရာယ်ပါစိုးရင်လာရပါတယ်။ဒါပေမဲ့ဒီလူကတော့မိချောင်းလေးတွေရဲ့အသက်ကိုကယ်တင်ဖို့ဆုံးဖြတ်ခဲ့ပုံမှာ။ဒါကြောင့်မုန်တိုင်းပြီးလို့မင်းနဲ့အနေငယ်အကြာမှာပဲရေခဲပြင်အောက်ကိုရောက်နေတဲ့အေးခဲတဲ့မိချောင်းတွေကိုစတင်ကယ်ဆယ်ပါတော့တယ်။မိချောင်းတွေဟာလည်းအရန်ကိုအေးတဲ့နေရာတွေမှာကြာကြာအသက်မရှင်နိုင်ပါဘူး။သူတို့ဟာဒီလိုမျိုးအေးတဲ့အခြေအနေတွေမှာသူတို့ရဲ့ကိုရင်းကဇီဝဖြစ်စဉ်တွေကိုပာဝန်းကျင်နဲ့ထိန်းညီပြီးရှင်းသန်းနိုင်ကြပေမယ့်အမြဲတမ်းတော့ဒီလိုမလုပ်နိုင်ကြပါဘူး။ဒါကြောင့်ဒီမိချောင်းတွေဟာသူ့လိုလူမျိုးနဲ့တွေ့ရတာအတော်လေးကံကောင်းသွားတယ်လို့ပြောရမှာပါ။အေးခဲနေတဲ့ငါးများဒီငါးလေးတွေဟာရေပေါ်ခုန်တက်စင်မှာပဲအချိန်မီအေးခဲသွားခဲ့ဟန်နဲ့တူပါရဲ့။ဒီငါးလေးတွေကိုတော့2015ခုနှစ်က South Dakota ပြည်နယ်ကခါလီလို့ခေါ်တဲ့အမျိုးသမီးတစ်ယောက်ကတွေ့ရှိခဲ့တာပါ။ဒီငါးတွေဟာရေမျက်နှာပြင်ကနေ၄ပေလောက်အထိမြင့်တက်နေခဲ့ပါရဲ့။သူတို့ဟာရေပေါ်ကိုခုန်နေစင်မှာပဲအေးခဲသွားတယ်လို့ထင်ရပေမဲ့တကယ်တမ်းတော့ဒီလိုမဟုတ်ပါဘူး။တကယ်တမ်းဒီလိုဖြစ်ရခြင်းအကြောင်းရင်းအမှန်ကတော့ပင်လယ်ရေမျက်နှာပြင်အေးခဲမှုကြောင့်ပါဒီလိုမျိုးအေးခဲမှုကြောင့်ရေမျက်နှာပြင်ဟာထူထဲလာခဲ့ပြီးအောက်မှာရှိတဲ့ရေရည်စီကိုနေရောင်မဖောက်နိုင်တော့ပါဘူးအဲဒီအချိန်မှာပဲနေရောင်မရတဲ့အတွက်အပင်တွေလည်းအစာမချက်လုံနိုင်ဖြစ်သွားပြီးအောက်ဆီဂျင်မထုတ်လွှင့်နိုင်တော့ပါဘူးဒီလိုမျိုးနဲ့ပဲသေဆုံးတဲ့ငါးတွေဟာရေခိုင်ရဲ့အပေါ်ဘက်ကိုပြန်ရောက်တဲ့အခါမှာတော့အခုလိုပုံစံမျိုးမြင်တွေ့ရတာပဲဖြစ်ပါတယ်ထူးဆန်းတဲ့ရုပ်ထုများကဲဒီရုပ်ထုတွေကိုတော့လူတယောက်ကစိုက်ဘေးရီးယားဒေသမှာရှိတဲ့နှင်းတွေထဲမှာတွေ့ရှိခဲ့တာပါဒီရုပ်ထုတွေကဘာတွေလဲဆိုတာနဲ့ဘယ်ကလာတယ်လဲဆိုတာလည်းဘယ်သူမှမသိကြပါဘူးဒါပေမဲ့လည်းဒီပတ်ဝန်းကျင်မှာလူတွေမနေထိုင်တာကြောင့်လူတွေဖန်တီးထားတဲ့လက်ရာတခုမဟုတ်တာတော့သိကြပါရဲ့ဒီနေရာနဲ့မိုင်းတော်ဝေးတဲ့နေရာတွေမှာတော့မြို့တွေကအဆောက်အုံတွေမရှိတဲ့အပြင်လမ်းတွေကလည်းအရန်ကိုအန္တရာယ်များလာပါတယ်ဒါကြောင့်မလို့ဒီရုပ်ထုတွေဘလို့ဖြစ်ရတယ်လဲဆိုတာကမဖြေရှင်းနိုင်ကြသေးပါဘူးဒီအကြောင်းအရာလေးကိုတော့ပရိသတ်တို့ကိုယ်တိုင်ပဲအဖြေရှာကြည့်လိုက်ပါဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့ရေခဲနဲ့နှင်းတော်တွေထဲမှာတွေ့ရတဲ့ထူးဆန်းအံ့ဩဖွယ်ရာတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအခုတင်ဆက်ပေးတဲ့အကြောင်းအရာတွေထဲမှာကိုဘယ်တစ်ခုကိုပရိသတ်တို့အနေနဲ့သဘောအကျဆုံးဖြစ်ခဲ့သလဲခေါမမှာဖော်ဝင်ဆွေးနွေးပြီးသွားလိုက်ပါအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ